အားလုံးပဲမင်္ဂလာပါ။ပေါ်ပေါ့ YouTube Channel ကနေပြီးကြိုဆိုပါရစေ။ကျွန်တော်ဒီနေ့ဖတ်ကြားပေးသွားမှာကတော့ဆရာတော်တာဆွေရေးသားတယ်ကျွန်တော်ဘွားဇက်ကြောင့်တင်အပိုင်း52ကိုဖတ်ကြားတင်ဆက်ပေးသွားမှာဖြစ်ပါရစေ။ကျေးဇူးပြုရေးနားဆင်အားပေးကြပါအောင်ခင်ဗျာ။သူ့ဘွားလမ်းကြောင်းကြော်ကြော်ဒီကျောင်းမှလည်းမနေ။နေမှာလျှောက်လဲခြင်းအားလည်းညမှာအိမ်ပြန်အိတ်ချင်မှအိတ်ဒီလိုနေတော့ထေစင်ကကျွန်တော်လာစဉ်အဟိကထုတ်နေစေမူသူအားစောင်းကိစ္စမှာကူညီစေပါ၏လာစဉ်ဖြည့်ချည်ရေငွေသိမ်းရေအတိအကျတော့ကျွန်တော်မမှန်းပြီးတော့1968ခုနှစ်69ခုနှစ်လောက်ထင်ပါ၏အခုသောအင်္ဂလိပ်လာစဉ်ရက်ကုန်ပိုင်းတိုင်းကဲကြော်ကြော်ရေဒီနေ့စောင်းဆိုင်ကငွေသိမ်းခဲ့တော့ဟုဆိုင်တွေကစောင်းလက်ခံဘောင်ချာလေးတွေပေးယူလွတ်လာ၏ထိုညပြန်မလားနောက်နေ့လည်းပြန်မလားနောက်နေ့လည်းမလားကဲသုံးရကြတော့အင်းကသားနှကောင်ကိုသူ့ကိုအရှာလွတ်လိုက်ရည်မတွေ့တွေ့အောင်ရှာမရရအောင်ခေါ်ခဲ့ကြတိလားဟုတ်ကဲ့တည်းညီကုန်းယောက်သားထွက်သွားကြအပြန်တော့မဝင်လန်းကတော်တော်ပါခဲ့၍သုံးယောက်သားတရခံကိုညက်ဘူးညက်ဘက်ခေါ်ခဲ့ရတကူအိမ်မော်ရောက်တော့သူ့ကိုကျွန်တော်ဆိုင်စပွဲမှာထိုင်စေပြီကဲကြွကြွစော်ဖုံးငွေတွေရခဲ့ပြီလားရခဲ့တယ်ဘာဖြစ်ပဲမလဲကျွန်တော်သုံးပြလို့ကုန်ပြီတော်ဘော်ရှိပီတန်ကိုယူ၍သူ့ကြောကိုသုံးလေးချက်ရိုက်ပြလိုက်။ကျွန်တော်ဒီသားသမီးများကိုအင်မတန်ရိုက်ခဲ့ပြီချင်း။အိုးမရိုက်ဆိုဒီသားကိုဒီတစ်ခါပဲရိုက်ဘူးခဲ့၏။ဒီပြင်သားသမီးတွေလည်းတစ်ခါမှမရိုက်ဘူးခဲ့ဘူးရဲ့။အခုတော့သူ့လို့ပုံကြီးစံငွေ900ကျော်600ကြီး။နောက်စဉ်အဟိလဲပက်နေတဲ့ငွေရင်မိလည်းကောင်းနှစ်ကွင်ပေါင်လိုက်ရတော့တယ်ခင်ဗျာ။အမကြီးပြမျိုးချစ်တို့ပေးထားတဲ့နွားဝယ်ဘူးငွေ100ရန်လေးဝယ်ထားတာလေ။လူဘွားကသူများထားရမှာမနေကိုလန်းကိုသာဖွေးရသွားကြ၏။ဘွာတနီးကဘာသာရေးစကားပြောသောကုတ်ကံကျမကိုကိုဖန်ပြီးသွား၏။အထက်ပါကိစ္စကြောင့်ကျွတ်ကျော်ကိုနှိမ့်ချပါကျွန်တော်စိတ်မြန်လက်မြန်မှုပီတန်နဲ့သုံးလေးချက်ရိုက်မိတည်တယ်။စိတ်ရည်သွားတော့စိတ်မကောင်းဖြစ်သွားရပါ၏။တကယ်ဆိုဒီကောင်ကိုကျွန်တော်သတိထားဖို့ကောင်း၏သူဖင်းရတဲ့သည်မဟုတ်ပါလား။ဂျာမနီပြည်ကကျွန်တော်ဝင်ခဲ့၍ညီကိုတွေတယောက်တစ်လုံးစီပြီးကြတဲ့နိုင်သူစီမှာတလားလောက်ပဲတွေ့ရ၏။နောက်မမြင်၍မေးကြည့်တော့ဆက်ပြဲလို့ရင်းဆိုင်အပ်ထားတယ်ဆိုပြီးဒီနောက်လုံးဝပျောက်သွားတော့ဤအင်းတော်ကိုစဉ်းစားဖို့ကောင်းလျက်သားနဲ့သူအောင်ငွေသိန်းခိုင်းဒီမှာကျွန်တော်အမပဲဟုကိုကူကူသားအပြစ်တင်၍ဒီသားမိုက်အောင်ကျွန်တော်ဘာမှနောက်ထပ်အပြစ်တင်ပြောဆိုခြင်းမပြုတော့ပါသို့သောလူတို့မြည်သည်အမအတခုကိုပြုပြီးနောက်နောင်တရမည်ကြောကြောသည်ညီကိုတွေကိုလည်းရှက်ပါလိမ့်မည်အိမ်မှာသူဆက်နေရင်သူ့လက်ပြမတန်တော့ဟန်တူဤမကြမီကျွန်တော်အိမ်မှာထွက်ခွာသွားတော့ဤမဟုတ်ပင်လမ်းအိမ်ကိုပြန်နေထိုအိမ်မှာသူ့ဦးလေးနော်မာဤမောင်ငယ်ဆုံးဂျေဂျေရှိဂျေဂျေကတင်ကားပွင့်တင်မောဘက်မှာအင်ဂျင်နီယာလာနေငယ်ကြတော့ကြောကြောတင်မောသားဖြစ်သွားပြီဟုကြားရ၏ပထမဦးဆုံးခေါက်ကသူနိုင်ငံသားမှာပြန်ရောက်လာတော့ခါကျွန်တော်အိမ်လာဖို့မြင်းနဲ့ပန်းလာပါပြီအေဂျီတို့ဝီစကီနဲ့ဘီယာနဲ့ငါးသုံးလုံးစီးကရက်တွေနဲ့မေဂျီတို့မိမဝင်အင်ကြီးတွေနဲ့သူညီကိုတွေအတွက်ဘောင်းမီတွေကြာကင်တွေနဲ့ဒီလိုပဲသူနိုင်ငံသားမှပြန်လာတိုင်းပြန်ပါတိုင်းမိဘသားချင်းတွေအတွက်နိုင်ငံသားပစ္စည်းများယူလာပြီးအောင်ယခုကျွန်တော်ဝင်နေရသောကြာကင်နဲ့ဆိုင်ကြီးများမှဒီသားကျေးဇူးပါပဲကြောကြောသည်စာမသိခြင်းကြောင်းမနေခြင်းတော့လေဖခင်နဲ့နီးစပ်တာလေးတခုတော့ရှိတယ်ကြပြစာပေဝတနာပါရခင်ဗျာအဟိထုတ်စဉ်ကသူရေးခဲ့တာလေးတွေကျွန်တော်သုံးခုပါတယ်ဒါကြောင့်ပြောရတာပါသာသာမင်းတင်မောသားဘွားကနေဆိုင်ဆရာဖြစ်အောင်ကြိုးစားစမ်းကွာ။ငါသာမင်းလိုကမာလဲရတဲ့တင်မောသားဖြစ်ခဲ့မယ်ဆိုရင်ဂျက်လန်တန်တို့ဘဝအကြောင်းတွေရေးနိုင်တဲ့ဘဝဆိုင်ဆရာဖြစ်နိုင်တာပေါ့။ဒီတော့ဖခင်မဖြစ်နိုင်တာတားဖြစ်အောင်လုပ်စမ်းကွာ။ဩကို့ဆန္ဒလေသို့တော့ဒီကောင်ခုတည်းစာသလုံးပေတလုံးမှထွက်မလာတယ်။တင်မောနဲ့ထွက်သွားလိုက်ပြန်လာလိုက်နဲ့ခုခေတ်တင်မောသားတွေဖြိုးကြသည့်အတိုင်းသုံးစားပြောပါတည်တုံးပေတုံးမင်းရှိနေခဲ့ရ။လုံးငယ်သောမေလတတိယသတင်းပတ်လောက်တော့ကတင်ပင်စီစီကတယ်လီဖုန်းလာ၏တရာချောချောတရာအိမ်မလာဘူးလားနိုင်ငံသားတင်ပေါ်လိုက်ရင်မြမကျင်ကားဝင်တင်ပေါ်ကဆင်းနေတာတော်တော်ကြာပြီဟုကြားရ၏အေးဟေးငါအိမ်မလာတာဘယ်နှလားရှိပြီလဲတောင်ဒါမသိဘူးဘာဖြစ်လို့လဲချောချောမိမခိုးသွားတယ်အမေငါသားလည်းကြိုက်မဲ့သူရှိတကူဘယ်သူသမီးလဲဥဝင်စင်သိန်းသမီးခရစ်စမတ်တုန်းကတော့ပေပေတို့နဲ့သူတရာအိမ်မှာပါခဲ့သေးတယ်လေအေးချောသားပဲကွာဟန်ကြတာပေါ့ဒါရကဟန်ကြနေဟိုဘက်ကသဘောမတူရင်ဘင်းနေလို့မလဲဘာဖြစ်လို့သဘောမတူရမှာတော့သူတို့ဘက်ကတိတ်ချမ်းသာတယ်တိုက်နေကားနေလားသင်မောတော်ရှိတယ်ဟိုက်တင်နေပါလားဒီလိုဆိုငါသားတတိသမေဖြစ်ရတာမှာပေါ့
ရှင်ရင်တော့ကောင်းတာပေါ့ဒါရာတော့ကြာသဘောမတူပဲခွဲပြူနေမှာအောင်မလေးလေးကိုယ့်ဘက်ကအရှုံးမရှိပါဘူးကွာသမီးဘက်ကဘာမှတွင်းဘူးနေအခုကြော်ကြော်တို့ဘယ်မှာလဲမသိဘူးဒါကြောင့်ဒါရာအိမ်များလာနေသားလို့ပြီးတာမလာဘူးကွာတို့ကြော်ကြော်သွားတဲ့လမ်းလေးစေကအိမ်ရောမေးပြီးပြီလားတော်တော်ရောက်ပြီးပြီမသိဘူးလို့ပြောတယ်တဲ့အမှန်ကတော့တို့သိပုံပဲတဲ့အေးကွာချိန်တိုင်တော့နဗိန်ကန်လိမ့်မယ်ပေါ့ဒုမစာပြီးမေလ29ရက်နေ့ရင်းမုံသတင်းစာ၌ဤစာ၌ပေါ်ပြခဲ့သောလက်ထပ်ပြီးစီခြင်းကြောင့်ကြောင့်ကြာပါခဲ့ဤကိုသားသမီးညာနေပြီးမှအဘုံမတူပါဘူးအတင်းခွဲမဲ့သူမို့တသက်ပြက်စဲဆွတ်လို့တယ်ဆိုတာကမိဘတို့သည်ဖက်ဖက်စလုံးကိုစိတ်ဆင်းရအောင်လှောက်ကြခြင်းဖြစ်မိတို့မှလည်းကြိုးမရှိနောက်တနေ့၌နောင်သားနှင့်စိတ်သောကရောက်လာတတ်ဤအီကျောင်းကိုကျွန်တော်ရှုမွားမဂ္ဂဇင်းတွင်ကာလနှင့်မာနာသူ၏ဝိထုတပုတ်ရေးခဲ့ဘူး၏ယခုကျွန်တော်သားကြောကြောသည်တွေ့ကြုံရသောမိဘတို့ကဤသို့လာမည်နှင့်ကျွန်တော်စောင့်ကြည့်နေပါ၏အင်မတန်တော်ကြပါပြီသူတို့လက်ထပ်ပြီးစီခြင်းကြောညာပါပြီတပတ်တွင်မှာပင်ဘေဘေကျွန်တော်အင်ရောက်လာ၏ဘေဘေကဥဝင်စင်သိန်းသမီးများဤဂျူရှင်ဆာမဖြစ်၏သူတို့အင်နေခြင်းရင်းနေကြ၏ဘေဘေမျက်နှာရွှင်ကြည့်လို့ထကြပြီတရာကြီးကိုဘက်ကသဘောတူတယ်မင်္ဂလာစီအားလုံးအကုန်ကြခံမယ်တဲ့ဒီလိုမှပေါ့ငါသားကခုချိန်မှာတပြားမှမတက်နိုင်ဘူးဟိတို့ဆိုင်းစရာတွေဆက်ကူမရလို့စာအုပ်ထုတ်မရတာ6လရှိပြီရှိတာလေးတွေပေါင်းစားနေရတာမလို့ပါဘူးတရာကြီးသူတို့ဘက်ကတတိပေးဟာအဲ့ဒါဇွန်လ7ရက်နေ့မှာလက်ထပ်ပြီးမယ်26ရက်နေ့မှာဝက်တင် reception လုပ်မယ်တဲ့ဒီတော့ဖိတ်စာမှာဒါရနာမီကိုဘယ်လိုထည့်ရမလဲတဲ့တိုင်းစီအနာမီထည့်ရမလားလူနာမီထည့်ရမလားဦးလင်စင်သိန်းကမေးခိုင်းလိုက်လို့သမီးဒီကိုလာခဲ့တာအောင်မလေးလေးထိုက်တဲ့နာမီလားထည့်တစ်ခုစလုံးထည့်ခြင်းလဲထည့်လို့ပြောလိုက်နိုဘီဖိတ်နိုဘီတော့ဒါရဘက်ကဖိတ်ဖို့ဖိတ်စာဘလောက်ယူမလဲတဲ့အဲ့တော့ကြာတော့ဖြေရချက်တယ်ကျွန်တော်ဘက်ကမိတ်ဆွေတင်ကားရေးကြည့်လိုက်တော့အရင်ဒီဆုံးသူတွေကိုပြောရမယ်ဆိုရင်ကိုလက်နဲ့အမကြီးခင်မျိုးချင်းဆိုင်းစရာထင်းလင်းရွှေမွအိမ်တော်စုစသဖြင့်စာပေအုပ်စုသို့သောဥကြောရှိစဉ်ကပဲမောင်ဆွေတွင်တို့မိမြင့်တန်းတို့မောင်နှမတွေအိမ်အောင်ကြနေကြ၏သူတို့မင်္ဂလာဆောင်လိုက်ကြတဲ့ကျွန်တော်ပင်မသိဥကြောမြေးချီနေရသည်ကိုတွေ့ရ၏ဒါဘသူကမွေးတာတော့ဟုမေးယူရ၏အမကြီးခင်မျိုးချင်းနဲ့ထင်လင်းလဲထုံနီး၎င်းပဲသူတို့သားသမီးများအိမ်အောင်ပြုကြသည်ကိုကျွန်တော်အားရေးကြီးခွင့်ရလို့၏ဖိတ်မိကြကျွန်တော်မှလည်းညီနှရှင်းနဲ့လေသားတော်ကောင်အိမ်အောင်ကြတော့မှလည်းကျွန်တော်ဘက်ကမြည်သူကိုမှအတိမပေးခင်ဒါဟာတုံးနဲ့တူအေးမထလို့မဟုတ်ပါဘူးဒီလိုသားသမီးတွေကိစ္စမှာမိတ်ဆွေတင်ကားတွေကိုဒုက္ခမပေးခြင်းတဲ့သဘောပဲဖိတ်တယ်ဆိုရင်သွားရမှာပေါ့လက်ပွဲရတာတော့မယ်ဒီတန်တွေကိုမခံစားခြင်းအောင်တူကိုတူချစ်ခင်တတ်နာသားလို့ပဲဒါကြောင့်သမီးရှင်အားရှင်းရှင်းပဲပြောလိုက်ရတော့တယ်ဒါတာဖိတ်စာတစ်ခုမှမလိုချင်ပါဘူးခြင်းပဲမျက်လုံးဝိုင်းသွားကဟင်ဘာဖြစ်လို့လဲဒါတာဒါတာဘက်ကဘယ်သူမှမဖိတ်ချင်လို့ပေါ့ကွာအချင်းချင်းတွေဒုက္ခမပေးကြပါဘူးဘေဘေကခရတူဒီမှာသရုံသားဘက်ကဖိတ်စာတစ်ခုမှမြည်ဘူးဆိုတော့မကောင်းပါဘူးတဲ့ရရင်အင်းဒီလိုတော့လဲဟုတ်ပေသားပဲထို့ကြောင့်ကဲကဲကဲအသင့်တင့်တော့ယူခဲ့လေကွာ50ခုလားဒါရကနာမည်ကျော်ဆိုင်းဆရာကြီးဆိုတော့ဖိတ်စာတော်တော်များများလိုမှာပဲလို့သူတို့ကထင်နေကြတာဒါရကနာမည်ကျော်ဆိုင်းဆရာဆိုပေမဲ့ဂုံကြီးရှင်မြင်းကြီးမဟုတ်ဘူးကွာနိုဘီဒါရမိတ်ဆွေတင်ကားတွေလည်းလူချမ်းသာတွေမဟုတ်ဘူးဒါရတော့ဆက်ဆက်လာခဲ့ပါတော့ငါတော့သိမလားခြင်းဘူးကွာငါကအခုချိန်မှာအင်္ဂါထွက်ဘက်ကားပေါ်တက်ရမှာကိုကြောက်နေတာဒါတော့ကိုကျော်ကျော်ရဲ့အင်္ဂါကားနဲ့လာခေါ်ပါပါအောင်မင်းကျော်ကျော်ရဲ့အင်္ဂါကားဆိုပါလားကျော်ကျော်ကအခုဘယ်မှာမို့တော့သူရခါမှာအိမ်မှာလေးဒါရရင်သူတို့တိုက်အောက်ထက်မှာရေချူကန်ရောအိမ်သာပါရှိတယ်ကျေဝန်းနဲ့အခုနဲ့အိယာခန္ဓာအင်းတော်ပရိဘောကအစုံလေးနဲ့ဝေပေးထားတာဒါရရင်အမေတင်ဟုတ်ပါလားကြောကြောကုသိုလ်ကောင်းနေတာလားသူရခမကလည်းသူ့ကိုချစ်ကြတယ်။သမီးကိုချစ်ရင်သမက်ကိုချစ်ရမယ်ကွာ။သားကိုချစ်ရင်ချွေးမကိုချစ်ရမယ်ကွာ။ဒီလိုသမက်နဲ့ချွေးမကိုမချစ်တဲ့ရင်အမျိုးဆိုရင်ဝေးဝေးရရှောင်း။ဒါရချွေးမကိုဒါရချစ်လား။ငါသမီးတွေလိုချစ်တယ်ကွာ။ဒါနဲ့ကြောကြောတို့လက်ထံမှာဘင်းချက်မှလည်းချက်မှမဟုတ်ဘူး။သူ့အိမ်မှာပဲတင်းအောင်ဆရာခေါ်ပြီးလက်ထံမယ်နဲ့။ဝေဒင်ရီဆက်ရှင်ကအင်အားလိုက်တွေကရဝိတ်တွေလုပ်နေမှာလား။မလို့ပါဘူးသူတို့အိမ်မှာပဲသူတို့တိုက်ကလည်းအကြီးကြီးခြံဝင်းကလည်းအကျယ်ကြီးပဲလာတဲ့သူတွေကိုဂျမ်ဘောထမင်းနဲ့အိုင်စခရင်ကျွေးမယ်ဒါကြောင့်မဲလောက်ချက်ရမလားလို့ခံမှန်းလို့ရအောင်ဒါရဘက်ကလူပနေရောက်ဖိမယ်ဆိုတာမေးခိုင်းတယ်အ
Amelie, ngabaga, susu bawa mah hari out tebe lu tabo thalai bawa. Turu baga ro, turu miamai dada. Lucah na kau ni sih mian jiwang gua gua. Taja, risah sih malu deh nato kue bi me. Ramat doga, ni gen tau na iya ni ngan ai, nau doga, ngan iya ni sih na iti pesa ma, achei ni miu kue lai deh. Eri ma dada gua ro, achei slow me ni deh jene. Turu da peso bi, turu sih miu deh ne, mesa bi jene. Kamawi kmiya, kamawi, sabi itu bo. Jika laga ceno da cuchu kau yide digo, misu dia ka, kau dah makau jau, telau pe iya telabya. Jika suyin duk mian, mayaya gaza, ya kama beka, tabo caza piao, hawa titi li yibi yo ku piogi. Ino ceno ka, oh, kami abio kunga cuchu aku, nama cumbi yau ne tabo mian luwa mebo. Ah, di lola mesu bau piao, jika suyin tu suge jika lalu itu mayibe le pitane. Kami agak berduka sesi mimian ni ramah mobil. Jujur saya siamnya, terus tadi ni tujuang, kau jang lagi ina ni. Kami ane rokwa ba, ceno biom mui. Kali ni ceno ida hengu, sabi mimian cedih dulu nama le jago. Jojo jago ceno ido, abe jang ida ni dulu mesti. Jiro topo biom awmi. Kek cima ba, kami agak ceno mimian si. Ceno ida le jojo jang payaro, tu dua kami ane sede belu kezamu pihle. Angli tanah bi cek doa lepia. Tanjau dikeli kerana sini kami agu dilom ibu piade nabo. Eh hobi. Kaya ini cenaga kuda, acau, makau nari cemii, kau nari desego teilu bi ime suye. Kami asih deh ma, cenaga tabo ma tanah cek cek desura poba om la. Tu yudi mepi, tu ye ni depan cenaga selai ye. Ma poba bu. Kami agu kami nak kau me cenaga piade le. Di ma, ceno da cang, makau nari tobo ira ga, ceno ma, acah iye je si dire, belu le suye. Hei, cojo ye, mingeng erunga, inya di piake de. Di ma, miba le cema ming suke de, ke bige nari taro, aku suye, ming mima ya bi, luji piabi. Macam mi dah dulu le, mui paro me, diro ming si sebi, mama inya ro kualu piola ceme. Jago cojo nala le melu miole ne, luji ma. Ngeka mai biyin ciro lima da de lu le cino yong jire. Aku le tu ya kama miba miyaga tu bo ma belau kaun le sura se yiya ume. Lata buene, mingla eka mwe. Janaro miyama tongsa maro mingla saunta hei suyye. Ni rene abhi nui bhi lai charabe. Turu kriyan vika English kain lo krega lata chenga tini. Wete reception ko mingla eka mwe ga tini ticha lo cha yi. Jojo lecah yadwin, lumia mian mape. Nampak bima suami yang cahalau ni tenau siha, dia hosi alau dah. Mengla ekah muzjaro ma, suami mae dengan alungu pesari ni jeje bia mian pe. Jono teh pesar mian yularo, todo ka cewu suami. Pesar kanggo darane ini mihu yili ya jono ka. Hey, naro mian pebu ini yadi lau suro todo ka. Amat dia bo darane yihu yobi. Jono ing namnya tu, kemau sone nura, kemau une jihu yebiayi, bilen aku engkau jizinina mea bedulehu meyu, jono biar biaro, pesar zangu, puji cine dokhen somune tadmi miahu yei, edi ino pesai dihu jono yusai, lunge doni puji cija, puji cita, tade menglang saunonga, todo ga asi, jono ga asi, jono ni mau iga asi lepoi kei. Nubi, buji cina dokin so mumingla saunongale, mungkin se seimya suli, ni le benda mimi mahu ye, mana dia api seindonga, lesor kuenza, mahu yang caw caw lomne mega lepoi gay. Nubi, buji cide modal galai sini, seni ni ni bayi pi doja, tru inamya, lana le mihu jono yoji, agaye mepi milye, api ten le mihu temi. Buji cide ini pesa ye biro toto ga. Tara, beduri ye umle. Cina yudia senjaya kene. Thakai gua, maci bi ye lay ba me, yo lay. Kliri pian doa jabi na. Dasang le, tungja doang jadi sudo. Cina sebaya bosi pesari cie, cina ye lebi. Tara ni ngah bedu ma jokah me biji mu. Dike dice, dika ni doa ya laya ke. Mewong wisang aja. Isi usaha galai seji ba bidne. Jono mesui tanggung galai sampai ni sura pucah cibabi. Jono gugur sami. Thoni nue malah dino dah menglazanunga pesa yau lai.
เดี๋ยวเรื่องตาสาบิดมาเจอเลยพี่เดี๋ยวเรื่องมีอะไรเจ้าหน้าอากูนี่เขียนยัยมาดูอะไรไม่พี่มีอะไรก็ทำร้ายหัวเดี๋ยวมาสุรอตัวลุเลยเลยนี่เอ้ยว่าอะไรกันเลยอันนี้จะนี่ทำไมสิกิสาบิบิดูดูมิงลาจะดูอะไรสุราเล็บพ่อเอกลีดออกไปเอามาสิ่งนี้เดี๋ยวเอ็มมาไม่เป็นเราสิเดี๋ยวที่เขาจีรอเนี่ยไหมเนี่ยไหมทุกอย่างน้าสาวไหนเจ้าหน้าอี อีมาไม่ใช่เลยเล็บเชิดอ่ะเสียจำนี่มาไม่ใช่เสียงอ่ะเลสเอาไปเลยดิบ้างเลยตลอดทะเลกูสักกูทุ่งเนี่ยไปไปจุลีซีบีอยู่ตัวเดียวเฮ้ยนี่เล็บจีมีอยู่จังหวะพ่อจำไม่สวยมีอะไรจงใจรู้บ้างเขม่าจีเชื่อมาดีลูกตามเองแล้วต้องไปสัตว์ที่จีเนสยังยืนยันเป็นยังโดนนี่เลยไงไอ้เจดเวนมอดก้าดสีทุ่ยบีเขม่าจีเสียงไรอ๋อเขม มาล่าสุดล่าทูปากิสามยาชิลูเลสุเขตมีเมงลาจังเลยก็สวยลาไปดาวสุบีดูแลบุยเอเทม่าเพื่อสารจังทบไปเลยจระกูมาตีสานเอตุดลุตงดากาอามาเลคีมังโกตีจีนยูยอลาพาเลกุสุเยเมงลาจังเพื่อสาปีรานเอตีจีนยูยอลาเขตมีเมงลาจังอาเบมาเลเอียนเลยโฮเทม่าเอราตีจีนยูนาบุกเขีย เอ็นยาเลยโฮเทลกูมอดก็ไม่ใช่เรื่องจู่ลูกพ่อจ้าก็ไปลูกตัวยาบ้ามเลยโอ้กูสิกาเลยเข็งก็กูสิโก้ทุกเขนเอ็มูตะกุตะกาจีลาไปยาตีเอล่ะตีบาร์เรียจูกาเลยเข็งก็ทุกเวเขมีมาเลยดูดอเอ็นยาเลยโฮเทลตัวบุษราการอกางเอ็ดมูเจกุสุไลเชนเอร่าก้าภาษากับพี่ยูเนปีเลยเขนเอ็งจโนมาทั้งกัวลิเซชักคุณเอ็งจโนสังกงเดบัวร์ร้องก้า แม่ลีมาลูบิวยองสังเกตสิงห์เอริดงห์งิงเอลิสิดีดอเขม่าจีก้าจโนก้าอภิวมายุมิสิตุเกบีทั้งกัวงาเซตคุณิจารอจโนก้าสายสียาบัวเน่แม่ลีมิวเอ็งโนติเงี้ยเจ็บบ่ายอสุยาเอเดรอพินเนปาตัวลียาตัวอาเราเชื่อพระมียาเขียนพินเนจโนรุเขมีตัวใจน้าตัวเองน้าเนี่ยยังงูมิวตัวพยาวนาบีแค่ไงนี่จะบุญในคนลีดอปุ่มวยยินดีตัวลี ทุกสิ่งก็จะมาสายสามยาระสายสามยาสามยาเนี่ยเถอะแต่ผมอยากพูดเลยอะทุกข์ขึ้นเสียใจยัยบีเดตแต่ผมดีกูมีอุดมีแรงใจเสียไม่สู้กันแล้วก็ยัยบีเลยสิทุกอย่างตัวดีอันนี้ต้องมีสิพี่ตัวมีมิงลาจังกูลาเพจิมพี่กูสุยาแค่มีมิงลาบวยกูลาพี่เอาลาจีเน่นี่ว่าโอเคกูสุยมลาเล่ดีมิงลาบวยกับพี่มาไม่หมดละทุกข์ใช้สาวยิ่งโอ้ ถ้าพี่เล่าดีโลโลเขียนจนอดียอดีเอสิกูยาตัวยิ่งเขียนเอกุสุเน่ตอนนี้มิงลาบวยกูปาร์ตัสเน่เล่าจามีเปลือบปาร์ตัสเน่เลยจนอดีนี้สิสายสบายบ่มาโจโจมิงลาจังเพิ่งสาวรีอยู่ตัวบีตัวอาตะคูเปลี่ยนอีมาพัจจิเดนเฮ้กุสุดามิงลาจังมาละเขียนกูเล่พยายามเองพี่เดพี่เดตะคูเบพี่บีเดตะคูอยู่ตัวตัวดีโลโลเขียนมีมิงลาจังกูเล่กุสุพี่เด กูสุดทำมิงลาจังเลยเข่งกูไปเดไหนแม่กูทำมิงลาไว้เลยไม่รู้เนี่ยเข่งมีมิงลาไว้เลยกูไม่รู้จะหาบาร์ดัสเนี่ยเป็นนั่นเป็นเนี่ยแม่จะรักจีเนียบ่เนาะโอ้กูสุดหากาเลยเป็นไหนรู้กูเนี่ยมากูรู้ลูกกามชีเรตุรีมาตัวยาลายจะลงลูกว่ากว่าจีเข่งมีมิงลาไว้ก็เอ็นยาเลยโฮเทมากูสุดลาเมสุยเป็นจะมาเชื่อไหมไม่ยังงงงูเนี่ยแบบกูกาสีตัวยามี ดูดิอาเมียกลับมาเนี่ยขบายเล่นสงูเนี่ยแบบชาวกาสียามีเอริงามาตะขาเนี่ยแบบงากาสียามีเอริมาเมงลาจังลาเรสุโรโบลงจีโบโบลงจีเนี่ยอโบเอ็นยูเวียเอาไหมจีวิดิฮะกาตงตงเนี่ยจะเจเดเรสียามาสุโรช่วยเดนเย่เย่ปุ๊บจีโยนูบิโรอโบเอ็นยีด้วยเอโก้ขบายในกาเรียนเนี่ยคุยอะไรเขียนเอาไหมเป็นเนี่ยงูมาขบายในมาบาร์เรสกาเยลุมิชิวยา ไอเดียนี้เจ้าลูกดมิงางามเอสุเลยกูรู้สิมากะยาบุมเลวยาเบียนเลยเป็นอันนั้นซาซีบียาเมกลิมาเย่ตุยซาบะเคียนตุดิจโนบิโอดิมยาโกเนียนยุยนัทอมบินาแต่เพียงเล็กแค่การเนลักขโมยเลยแต่เราตัวข้ามชาวบ้านเคียนกูสิมาบาลเลยปีเด็กกิสาจิโกโอ้ไอเดียนขโมยไปเก็บเขียนไปตุทายามาท้าตัวตัวก้าเว้ยมาว่าที่จโนไล่บุญยังยาวจ้าของลูกวิทยาได้ เก่งอ่ะก็จะจีลาโรมาเบกว่าเยซูจะมาเรียกคุณสุยาคุณสุยเล่เข็นจีลาบีถ้าบุญใหญ่คนเลย
Malora bahu kenyang, pizza iza le mishi bahu. Abu jis tanya, beri ne bahne yaibo. Tobi tobi, kemian doa bi nau, pesa ruci kah, ceno yen le ni. Tarui penel lo ya bahme. Alah ada doa mabis ya bahu, kusik teh jobi. Oke mala ne dok kemuji, size ya ten le nesni. Kadang ubi dengne dok kelin we, u zau di yebi. Langgang lu nami di awma. ตัวยังไม่รู้แล้วพ่อยังไม่รู้ถ้าอยู่ยี่ไรตัวที่ตัวเป็นตัวก้าทุกคนมองเลยก้าตัวเป็นสัตว์จีบีน่ะตัวสิ่งก้าเตลิมาราเบก้าทุกคนเลยไม่ตัวเจมไม่ตัวไหนเนี่ยเส้นเนี่ยไม่คุ้มเยอะอยู่เทเลงก้าเลยตัวสิ่งก้ามาปิญญาชีกุลาหูชิมวัยแม่มาดีเจ้าตาเมงลาบุญนัยฉันเอาไปก้าตาเข้ามาสูเน่สูสูบ้าก็ไปได้เดียวก้าเลยอยู่ไปดูมามลาชีร์ก้าตัวเบก้ารอตาจีกังเอรีตัวเอ สวยมิวไม่ติงอาหารต้องลาบายนัทวักกันสวยมิวรู้ดมีพากย์เองผู้วิเศษที่เนี่ยมีเกณฑ์ทำมิสิบ่าวมาเนี่ยแล้วทำไมไม่สวยติงอาเมียอาฉันนอนเล่นสวยนู้นเสียสิกันถ้ารู้ได้ยังพี่บ้าโอเคฉันนอนตัวรักสวยบ้าอีโลไม่เป็นใจเลยจะชกกันเลยสารีรอบพะบุราจาวาบีคุมาลูจินตุยาสวยมิวตัวรักวันดาวาเรผู้เบียวใจรู้บ้าก็ที่ยิ้มมิวดมีมิวตาลุยพี่ อาจจะชาวเซกันไม่นางวิ่งงานเกิดดูพิจิวังวันนี้เนี่ยยิ่งมีดานี่ดูก้าฉันเอาเลิกกูขัดใจเนี่ยที่เนี่ยตรงยังไงเฮ้ตัวนี้งาคุมาไม่เคยนิจามลบุกว่าจู่ฮะคือส่วนนี้นัทจะกวนสวยมิวตัวรับไปหูเบียดพี่หูเวสเซนติโนเลมิอาฮะเอออ้วนตาตัวใจตัวนั้นเมก้าอุตอมาพี่ฉันเอาสิ่งมีเย่ต้องวันเว่อมาเย่ยาวจามุตัวนี้ฉันเอาไม่ยังงี้กูต้องวันเว่ อีจังกูอุตอมัสก์ก็เชื่อใจเราต้องมีสิ่งก็เชื่อเราต้องมาเนี่ยจันโอริก้าฟัสก์ก็เชื่อมาตัวเจมมอร์มาวันเว่หูเบียวไปเอาตัวบอลเลยจุดที่มีมาเนี่ยจะกวนสวยมิวตัวตัวเจมมอร์ขมิขมันไม่เสบวยหูวิเศษในเนสนิมาวันเนี่ยจันโอดีสงละเสียนี่จะจรูเลจัดดีนิกามาเปรียบมีบุญพิบัยยี่เจ้าแค่นาลาโดตัวบอลเอ็งเนี่ยจันโอดมี เจ็บสุดก็จะเป็นรูทาราโรเบหูไม่สวยไปหรอกฉันก็เล่นเช่นพี่นี่จ้าก็อุ้ยเสียงดังโอเคไว้ดาวอะไรเสียงอุ้ยเสียงดังอันนี้ก็ข้อความมีนิสุรอตัวจีจีเท่ๆโอ้ไม่มีนิลัยมีหูเอาไม่เกี่ยงตัวเด็กชอบเสียงดังเลยดีลูกบอลเป็นอาพี่ฉันก็อาจจะคนละคนเนี่ยฉันก็อาจจะคนละเนี่ยเท่ๆนิบิวพี่เล่นนิบาดีรึเปล่าลูกก็อายุแค่เจ็บ ตุสนิกาเลยแต่กูไม่เข้ามาในเราเอานิบิวลาอยู่โยบาลาเอาชอมโมดุพี่บ่ายเปรียบดูไรงาเราไม่สิจรอช่อเรนเอาอุบิวใจแล้วแต่ดีนิกาลุงอาเซลากูอเมดาเห็นไม่ส่งเห็นเจ้ามิวเน่ที่มีจุยยังเห็นหนึ่งตัวก้าวหนึ่งอย่างอุเวนเซติงาตาฉันเอาสิ่งเชิดอะไรไปอะไรเตะตัวบ้าละฉันเอาจุยมาเลยตุมิลูเห็นเชิดก้าวสิดรี เอ็งเชื่อมาจังเอ็งนั่งคุยด้วยเอ็งเชื่อมาทำไมเห็นเชื่อกันยังไม่กังเจนดีเอ็งเอาแต่ยินลาลีเลยสกับโยลีพี่ลืมยี่ดีสามเจนเนี่ยแต่สิจับยาสากังสาบุลุยสากังก็ไม่ได้ดูหุยมิชิโดยมาสามกังเนี่ยจะชาดูตัวยิสาเวลิมก็ยังสาสากูนี่แต่เนบิสุบากาทุกอย่างก็เอ็มเยลีบีทุบยิ่งเอ็งเชื่อมาดูจังวันทุกโกจะนอบโยลุดี ไอ้ยาเต็มชีวเนี่ยมีมีก้าวมาเต็มชีวเยจีไรชูมือด้วยมียาเวสาพีเล่นท่าไรตาเล่ยันรู้แล้วรู้บ้าบีนึกว่าแม่ก้าวมาเต็มนี่ย้อนสียอดสีไอ้ยาเรจิโอมลาจะบูรีเมมุลูแม่ไอ้ยาก้าโนลูมีสินลงพื้นจีไรบีสุมาบีฉันเอาข้าวโมมาจะบูรีนี่เย่แค่นี้รัดด้วยยาเดียวไอ้ราไอ้เชมารีเย่ดาวเมไอ้ยาก้าท่าจะบีสุยฉันเอาเต็มสามนิ้วข้าวไอ้ยามาเต็มเจมินีเจเน ตัวนั้นก็มีเจ้าบุญยาตุเกณฑ์ตัวไปอยู่ทั้งบุรุษด้วยยาโก้ลูกมาเข้าข้อสิ่งนี้ชิ้นกูมาเสียช่วยกูเอร่าจะจรูมิงลาจอมพิจามาบางสิ่งสารมาเป็นตัวเลือกจะไปดูการเกี่ยนเดียวสิ่งก็แม่ตัวรีก็อีสากูเชื่อสัวยุสุบีสมาอวาระมิงจ้าบ่ายอากูอารมณ์มีรูดูเนื้อดูชิ้นเกณฑ์เนื้อใจจ้าลุเลือกจะเรื่องสุราอาบ้าพยายามเกี่ยนลูรอบี คือเมนูนี้ก็พยายามเก่งอ่ะด้วยเพื่อบีแทนบูเต็มไปเลยนะ
ကိုယ်တော်ရဲ့ဆန္ဒကိုလူသားတို့ကမပြည့်စည်ရဘူးလူဘဝမှာမင်းတို့မသိမချင်းအိုးအောင်မင်းအောင်ပေါင်းတင်ကြဘူးပဲ။ဒါဟာဘုရားသခင်ရဲ့လူတော်ဖြစ်သောကြောင့်ဦးနာကျိုးခင်ဖြစ်တော်လေအုပ်ကိုသူမဆုံရဘူး။ဘုရားသခင်တင်ပြတော်မူတဲ့ထဘူးနဲ့မင်းတို့မကွဲမခွာလူဘဝခီမှာပဲညီညီရုံးကြပေးလေအောင်မင်း။ဒီကားကိုကျွန်တော်တော်တော်ကြိုက်။မင်းအိနောက်ဘက်ဆိုတာတဲ့စီနောင်နကော သဘုံတက်ထားရသလိုနင်းမရနေပါလေအိနောက်တောင်းဝန်တိဟူသောနေကြီးကိုရိုင်းလူယုံကန်ကြရပါပဲအဲ့ဒီခါမှာနင်းနေမြားပန်းကြီးကိုအရေးကြီးလာပါတယ်မမြဲတဲ့အိနောက်တွေကိုလေးလံကြည့်မယ်ဆိုရင်ပဲမကြီးမှုတွေတွေ့ရကြပါတယ်တယောက်ကတော်ပြီးတယောက်ကညံ့နေမယ်ဆိုရင်တပည့်ဆောင်နေဖြစ်ပြီးတာယာတဲ့အိနောက်ရဲ့အရာသာကိုမရနိုင်ပါဘူးနင်းနေမြားမှာနင်းကလည်းကိုမြားကိုကြီးမွန်းစရာလေးတွေတွေ့ရမယ် မယားကလည်းကိုယ်လင်ပေါ်မှာနှစ်သက်ကြီးညိုစရာရှိရပါမယ်ဒါမှတဝူတူလေးစားပြီးချစ်ကြည်မြူခိုင်မြဲနိုင်ပါတယ်နှုတ်ပြီးနင်းနေမြားကြောက်ကိုတယောက်ကြောက်တဲ့နိုင်နေစရာကလည်းမကောင်းပါဘူးလူစီဘလူးစရာကလည်းနေနေရလင်မယားနေရမယားခွဲချပြီးတဝူတူအလေးထားရပါပဲကြီးဖို့ရိုသေးဖို့ကြီးရိုသေးဆိုသလိုပေါ့တချို့မိဘများဟာကိုသားကချွေးမကိုနိုင်စေခြင်းနဲ့ကိုသမီးကြတော့တမက်ကိုနိုင်စေခြင်းမြန်နေ တို့မျိုးကနေနိုင်မရနိုင်မျိုးပေါ့ဒါဟာမကောင်းဘူးဥပမာအိမ်တော်သူ့မှာမယားကကြီးစီမံခန့်ခွဲနေတယ်ဆွေမျိုးဆက်ဆက်ရေးမကြီးများဘူးကိုဘက်ကဆွေမျိုးကြတော့ကြွေးလိုက်မွေးလိုက်ပေးလိုက်ကမ်းလိုက်နေဘက်ကဆွေမျိုးတော့မတရာဘူးမကြည့်ဘူးအိမ်လာတာတော့မကြိုက်ချင်ဘူးဒါကိုလင်ကတိကျနေမယားမပြောလို့ညီနီရတယ်ဆိုရင်ဒီလူကိုသူ့ဘက်ကဆွေမျိုးတွေကမယားအော်စာခံရတဲ့နွားပဲတင်နွားကြတဲ့ကောင်း
ကျွန်တော်တို့မြန်မာထုံးစံမှာတော့ကျွန်တော်ရှိနေရမယ်မရကဖားရမနေရမယ်ကိုယ်စီမျိုးမိပါရဲ့လို့ရင်းနှီးတော်မဆက်ဆံဘူးဆိုရင်အဲ့ဒီဘက်ကဘယ်လိုပြောကြမလဲဒီခါမှာလင်းကိုတိတ်ကြောက်ရလင်းနိုင်ခံရတဲ့ခွေးမပဲပေါ့ဒီတော့ခင်ဗျားကိုဒါပဲခွေးမလင်းဖြစ်တယ်တကယ်တော့အင်းတော်တို့ခုယူကြရဲဆိုရင်နှစ်ဖက်ဆွေမျိုးမိတ်ဆွေတကငါဟာတော့ချစ်ကြစမြဲပဲအဲ့ဒီမှာတစ်ဖက်နဲ့တစ
Iru jenu caya bami. Kebaga swimyu go, kebaga swimyu go bobi kiu saite mare. Nyaragan esa tengah on. Swimyu bay tengaru ha. Tengju thapa jendi mingla dawalu suvari. Jiro kebaga swimyu ji mingla tiup ni be. Nepem ya biro tiu abami. Cenaru jemalu miu chongsa ma. Lengah dah yang demi usaha gu, melayan eh ni ada, melayan mibu jang usir de, jauh tu mibu ini dengsa, nafas sesama, melayan poma melayan jini bari. Ikeno inau sih baru ha, nuah melayan beli ucine, pima lele beli ucine lu, jono dah mengelas sone selingui, jini aga ni mengelas gak jual jalan bari kenyam. Ni aw teh mahu jauh, mibu jual dia aw ni, jauh jauh jual dia aw, cica caca bi, demi itu ke dua caca bi soye. Terusnya tu ubah tu lebi, acah papa meminjam aku. Ni awak tak suli, mawie? Ira jang ten ni cene, aku tua, Yesaya tengah la, Sahara macam ni, ni memi, ini memi, mahu yuzung gue koko, yore mawie. Tenen memen suene ni awak ten ni cene mula, tu dole, aje mawie ni uga, demi itu buat ni amian rolu, lemia niaja bisure kacaro, ini akan zawa, tulis ayu gue ma. Cukup piang jide ma, kawan ini langgu jide ma, cintu jungalu ni awtai mau jarabu. Ibrat awtai Sahara dega naya, yang wenzuzun surari kali, kawan mibu ne ma cima be miarorin. Eh dulunya, melau yau tua dale suro, yau kemari, yau mari sare. Curo ne lu yin biaya inglilu, inlong kore miarbeka miu, lembeka miuri de, yau tua cama be. Eri kama ngata ma ngata, ngadmi ma ngadmi, ngama ma ngama. Kuda ga cuy ma gu nai di jine, kuda mi ga tembe gu nai di jine. Kuma ga dama gu nai di jine sadpi. Lemian dia jama, kudu ida baga jini mesui. Amyure ya dama pi temblero babu. Iwanu cuci liye saga pi. Dunugu cima liye kene jaga pi de suramu kita bare. Cilu jimya ha, tadbir mian inang juga mesuhi, yoyo asu kau sudah lesi jari. Sesedo luji bima riha, tu tadbir gu cide suhi pi. Tami ye, tami ye, tanya cima ye, jodan ye nak kue cham ni be, tawaran cibu luai.
เนี่ยเนี่ยมีอาชาเนี่ยตัวสุราตัวรู้จริงบริบขาพี่เลยเป็นไรเป็นอาม้าแมงกูส่งเพียบพี่อาบ้าไหมแต่ข้าเดียดีกว่าเลยสุยอุปการพี่ดีเยี่ยบพี่อาบ้าไหมถ้าข้าเลยกู้บุหรี่พี่บ้านเองพระเจ้าเลยสุยแต่ถ้ามีสิทธิ์ข้าจ้องใจยืดจีบีบ้านเลยต้องการยาวรับเป็นผงละยิ่งคือจะเอาว่าจะเจ้ามายิ่งกระร้าจะเอาหาแต่ไม่เดียวนี่เนี่ยยิ่งเอาเนี่ยอยากเข้ามาสุยมีอาเจ้าเนี่ยยิ่งคือเลยสิเอาเนี่ย สิ่งที่ตาจีมีเจ้ากูได้เชื่อพบยาเก็บบีบาบีเอ้คือเราจะมีอย่างลาบาลีไหมฉันเอาคือเชื่อมาตรงยาวดังสิ่งนี้บีโมฉันเอาก็อยากเข้ามามีบ้านนี่เนี่ยยี่ปีอาบารมีตัวเราสิอารมณ์นั้นเสียงพิเกรันเจสุดมาเลยกันยาฉันเอาเองเสียตัวเราสิยี่ตาเรฉันเอาว่าเสียเจ้าที่สาวจีอิมาเวนปีสมดีบาบีเสร็จแล้วปีเสียตัวเราสิยี่ตาเรฉันเอาว่าเสียเจ้านี่กูเสร็จแล้วพระเจ้าปีตัวมาพิบาร์สุรเจ้าเรื่องของบ้านยี่ฉันเอาเองพระเจ้ามึงกูอิมาเวนยันน